အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်မနေ့ကတော့ဥရောပချန်ပီယံလိပြိုင်ပွဲရဲ့ဘယ်လိုပြောမလဲအုပ်စုအဆင့်ပွဲစဉ်တွေကိုမဲနိုင်ရေးဆွဲခဲ့တဲ့ Manchester United ကအုပ်စုချက်အတွင်းမှာကြာရောက်ခဲ့ပါတယ် Paris Saint-Germain ရဲ့ RB Leipzig အပါအဝင် Istanbul ဆိုတဲ့ Turkey Champion အသင်းနဲ့ပါတာပါချန်ပီယံလိပြိုင်ပွဲရဲ့အုပ်စုအဆင့်ပွဲစဉ်တွေကိုရေးဆွဲခဲ့အပြီးမှာတော့ Bayern Munich ကတော့အုပ်စု A မှာ Bayern Munich ရဲ့ Atletico Madrid ရဲ့ Salzburg နဲ့ Lokomotiv Moscow အုပ်စု B မှာတော့ Real Madrid ရဲ့ Shakhtar Donetsk ရဲ့ပြီးတော့မှ Inter Milan နဲ့ Borussia Mönchengladbach တို့ကြာပြီးတော့အုပ်စု C မှာ Porto Manchester City Olympiacos နဲ့ Marseille တို့ကြာပါတယ်အုပ်စု T မှာတော့ Liverpool ရဲ့ Atlanta ရဲ့ IS နဲ့ Midtjylland တို့ကြာပြီးတော့အုပ်စု E မှာတော့ Sevilla ရဲ့ Chelsea ရဲ့ Krasnodar ရဲ့ Rennes ရဲ့ကြာပါတယ်ဆိုတော့ Chelsea ကိုသမား Adramanti အတွက်တော့အသင်းဟောင်းနဲ့ပြန်တွေ့ရမယ့်ပွဲပါဒါအပြင်အုပ်စု F မှာတော့ Zenit Petersburg နဲ့ Dortmund Lazio နဲ့ Club Brugge တို့ကြာပြီးတော့အုပ်စု G မှာတော့ Juventus ရဲ့ Barcelona ရဲ့ Dinamo Kiev နဲ့ Ferencváros ဆိုတဲ့အသင်းတို့ကြာတာပါအုပ်စု H မှာတော့ကျွန်တော်ပြောတဲ့အချက်ဆုံးအုပ်စုလို့သတ်မှတ်ရမယ့် Manchester United က Paris Saint-Germain RB Leipzig နဲ့ Istanbul တို့နဲ့တွေ့မှာပါအုပ်စုပွဲတွေကိုအောက်တိုဘာ20ရက်နေ့မှာစတင်မှာဖြစ်ပြီးတော့လာမယ့်မေလ29ရက်နေ့2021ခုနှစ် Istanbul နိုင်ငံမှာဘူလူပွဲကျင်းပမှာပါ Champions League ပြိုင်ပွဲရဲ့အုပ်စုဆင့်ပွဲစဉ်တွေမဲခွဲအပြီးမှာပဲတစ်ချိန်တည်းမှာပဲဒီတနစ်တာရဲ့အကောင်းဆုံး Champions League ပြိုင်ပွဲရဲ့ဆုတွေကိုရွေးချယ်ခဲ့ရမှာBayern Munich ရဲ့တိုက်စစ်မှု Robert Lewandowski ကအကောင်းဆုံးဆုကိုရရှိခဲ့ပါတယ်။သူကအကောင်းဆုံးတိုက်စစ်မှုဆုကိုလည်းရရှိခဲ့တယ်လို့ကွင်းလယ်မှာတော့ Kevin De Bruyne က Man City အတွက်အကောင်းဆုံးကွင်းလယ်ကစားမဆုကိုရပြီးတော့ဒီခံစင်မှုဖြစ် Joshua Kimmich နဲ့ဂိုးသမား Manuel Neuer တို့ကအကောင်းဆုံးနောက်ခံလူနဲ့အကောင်းဆုံးဂိုးသမားဆုကိုရခဲ့တာပါ။ဒါက Champions League ပွဲစဉ်တွေမှာမဲခွဲတာပေါ့။ဒါအပြင်မနေ့က League ပြိုင်ပွဲရဲ့ Quarter Final ပွဲစဉ်တွေကိုလည်းဆက်ပြီးမဲနိုင်ရေးဆွဲခဲ့တဲ့လက်ရှိချန်ပီယံ Manchester City က Liverpool ကိုကျော်ဖြတ်လာတဲ့ Arsenal အသင်းနဲ့တွေ့မှာပါသူတို့ဒီနှစ်သင်းက2018ခုနှစ်မှာတွေ့ခဲ့ဘူးတဲ့ဆိုတော့အခုဒါနောက်ထပ်တစ်ချိန်ပြန်တွေ့မှာပါ Manchester United က Everton ကိုအဝေးကွင်း Man City က Arsenal ကိုအဝေးကွင်း Tottenham က Stoke City ကိုအဝေးကွင်းနဲ့ Newcastle က Brentford ကိုအဝေးကွင်းကစားရမှာပါဒီပွဲတွေကိုတော့ December မှာကံမှာလည်းဖြစ်ပါတယ်ဒီအပြောင်းရွှေ့သတင်းတွေဘက်ကိုကြည့်ရင် La Liga ရဲ့ Barcelona အသင်းကတော့အထူးဖြင့်နီးပြခိုးမန်းကသူ့ရဲ့အသင်းဟာမီဒီယာတွေထင်ထားသလိုပရိသတ်တွေထင်ထားသလိုပြိုင်ဘက်အသင်းတွေထင်ထားသလိုပုတ်ပဲအများကြီးကောင်းနေတဲ့အသင်းဖြစ်ရှိစေလို့ပြောထားပါတယ်ကိုမန်ရဲ့အသင်းကလာလီဂါအဖွင့်ပွဲ2ပွဲဖြစ်တဲ့ Celta Vigo ကို3ဂိုးပြတ် Villarreal ကို4ဂိုးပြတ်နဲ့2ပွဲလုံးနိုင်ပြီးပေးဂိုးမရှိရထားပြီးတော့ခြေစွမ်းပြနေတာပါလူငယ်ကစားမလေး Ansu Fati ဆိုရင်3ဂိုးသွင်းထားတာပါလီရီယယ်မဒရစ်က Mario Rey ဆိုတဲ့လူငယ်တိုက်စစ်မှုလေးကအခုရိုမာကိုပြောင်းပြီးရိုမာအနေနဲ့သူ့ကိုခေါ်ယူဖို့သဘောတူညီသွားတဲ့အတွက်ရီယယ်ကအသင်းကထွက်မယ်ဆိုပြီးသတင်းတွေထွက်နေတဲ့လူကာယိုဗစ်ရဲ့အပြောင်းအရွှေ့ကိုကန်ဆယ်လုပ်လိုက်ပြီးဆိုတော့လူကာယိုဗစ်ကတော့ရီယယ်မဒရစ်အသင်းမှာပဲဆက်ရှိမှာပါဒါအပြင် Tottenham Hotspur ကလည်း PSG ကကန်လန်နဲ့သူတို့ရဲ့ကွင်းလယ်ကစားမ Dele Alli ရဲ့ကန်လန်မှုကိုပယ်ချလိုက်တယ် PSG က 1.5 သန်းပဲပေးတယ်ဗျအငှားကိုဆိုတော့ Spurs ကလုံးဝကိုပယ်ချလိုက်ပြီးကစားမကလန်ဒန်မှာဆက်နေဖို့ကြိုးပမ်းနေပါတယ်ဒီလိုဖြစ်နေတဲ့အချိန် PSG ကနောက်ထပ်တစ်ချိန်ဈေးကွက်မပိတ်ခင်မှာထပ်ပြီးကန်လန်မယ်လို့ပြောပါတယ် Tottenham Hotspur ကခုလောလောဆယ်မှာ Carlos Vinicius ဆိုတဲ့ပေါ်တူဂီက Benfica ရဲ့တိုက်စစ်မှုကိုအငှားနဲ့ခေါ်ပြီးတော့မှအပိသက်အဖြစ်ပေါင်36တန်းနဲ့တရားဝင်ခေါ်မှာပါဝက်ပါမင်လည်းရသွားပြီသူတို့လက်တင်အမေရိကတောင်အမေရိကကစားမတွေကဒီအင်္ဂလန်မှာဝက်ပါမင်ရဖို့အရန်ခက်တယ်ဒါကြောင့်စပါဘက်ကဝက်ပါမင်ရသွားတဲ့အချိန်မှာဒီပြောင်းရွှေ့ကို confirm လုပ်တာပါနောက် Europa League မှာ hat-trick ရပြီးခြေစွမ်းပြခဲ့တဲ့တိုက်စစ်မှု Harry Kane နဲ့ပတ်သက်ပြီး Mourinho ကသတိပေးတာတစ်ခုကလက်ရှိအင်္ဂလန်နီးပြအနေနဲ့သူတို့ရဲ့အသင်းကောင်းဆောင် Kane ကို Nation League ပွဲတိုင်းမှာပွဲထွက်ဖြစ်မသုံးဖို့သူကတောင်းဆိုလိုက်တယ်အဓိက Kane အနေနဲ့ injury ပြန်ကောင်းကစားပဲဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့စိုးရိမ်နေနေထားပါ Kane ကအခုလောလောဆယ်မှာနောက်ပိုင်းပွဲစဉ်တွေမှာ4ဂိုးသွင်းပြီးတော့6ဂိုးဖန်တီးပေးထားပြီးခြေစွမ်းပြနေတာပါဒါအပြင် Anfield မှာအကောင်းဆုံး လက်စွမ်းပြခဲ့ပြီး Arsenal ကို Quarter Final ကိုပို့စီခဲ့တဲ့ Van Lando ကတော့2012ခုနှစ် Arsenal က Liverpool ကို2ဂိုးပြတ်နဲ့နိုင်ခဲ့တဲ့ပွဲမှာဒီမနိုနီ clean sheet ရပြီးနောက်ပိုင်း Anfield မှာ Arsenal အတွက်8နှစ်ကြာမှာပထမဆုံးချိန် clean sheet ရတာပါ
ဒီပွဲမှာအာဆနယ်ကဒီဂိုးသမားကပယ်နယ်တီမှာဆေးပြီးတော့အကောင်းဆုံးဆွမ်းဆောင်ခဲ့သလိုပွဲအတွင်းမှာလည်းအကောင်းဆုံးဆွမ်းဆောင်ခဲ့လို့မြောက်လန်ဒန်ကလပ်ကိုကွာတာဖိုင်နယ်ကိုပို့စေခဲ့တာပါအာဆနယ်ဟာလီဗာပူးရဲ့အန်ဖီကွင်းမှာယာဂင်ကလော့လက်ထက်မှာမှတ်တမ်း2ခုပိုင်ဆိုင်ခဲ့တယ်။တစ်ခုကတော့ကလော့ရင်ဆိုင်တဲ့အသင်းနေတဲ့မှာ26ဂိုးထိပေးထားရပြီးတော့ကလော့အများဆုံးသွင်းနိုင်တဲ့အသင်းဒါပေမဲ့သူတို့ကလည်းအန်ဖီကွင်းမှာ15ဂိုးထိသွင်းပြီးတော့သူတို့ကလည်းလီဗာပူးကိုဂိုးအများဆုံးသွင်းတဲ့အသင်းဖြစ်မှတ်တမ်းတင်ထားတာပါ။ဒါအပြင်အာဆနယ်အသင်းကကွင်းလက်ကစားမလူကတ်တိုရေရာကိုအက်တလက်တီကိုမက်ဒရစ်ကိုအငှားချဖို့သဘောတူလိုက်ပြီးအငှားနဲ့ပြောင်းရွှေ့ပြီးတော့မှယာဒီကုံမှာအပြီးသက်စာချုပ်ချုပ်မယ်တစ်ချိန်တည်းမှာပဲအာဆနယ်ဟာသောမတ်ပါတီကိုခေါ်ဖို့အဆင်မပြေပေမဲ့ဒီဟာဆန်အဝါကိုခေါ်ဖို့ကနီးစပ်သွားပြီ။ဘာကြောင့်လဲဆိုတော့လီယွန်ကလည်းသူ့နေရာမှာအစားထိုးမဲ့ကစားသမားကိုရှာထားသလိုဒီအာဆနယ်ဘက်ကလည်းဖရယ်ရာရဲ့နေရာမှာအစားထိုးဖို့တဲ့ဟာဆန်အဝါကိုစဆွေးနေပြီဆိုတော့ဒီပြောင်းရွှေ့ကမကြခင်ဖြစ်ဖို့နီးစပ်တယ်လို့ဆိုပါတယ်ဒီလိုမျိုးစ조사နေတဲ့အချိန်မှာပဲရစ်စိန့်ဂျယ်မင်ကလီယွန်ကစားသမားကိုခေါ်ခြင်းနဲ့သူတို့ရဲ့ကွင်းလယ်ပိုင်းကိုအားဖြည့်ခြင်းတဲ့အတွက် PSG ကဒီလီယွန်ကိုဆက်သွယ်ထားတာဒါပေမဲ့လီယွန်နဲ့ PSG ကြားမှာနည်းနည်းလေးဆက်ဆံရေးတွေတိတ်မကောင်းတော့ပြောင်းရွှေ့ဖြစ်ပါမလားဆိုတော့မေးခွန်းထုတ်စရာတွေရှိတယ်အာဆနယ်အသင်းကရောင်းချဖို့ပြင်ဆင်နေတဲ့ဆီယာကလပ်စ်နစ်ကလည်းဘိုင်ယန်လီဗာပူးစင်နဲ့ပြောင်းရွှေ့ခြင်းသဘောတူထားပေမဲ့ပါစနယ်အချက်လက်လေးတွေကြံနေသေးတဲ့အတွက်ဒီပြောင်းရွှေ့ကိုလည်းစောင့်နေရတယ်ဒါပေမဲ့အာဆနယ်ဘက်ကအကောင်းဆုံးအနေနဲ့ဒီစားမတွေကိုအမြန်ဆုံးရှင်းထုတ်နိုင်ဖို့မျှော်လင့်နေတယ်။ဒါအပြင် Manchester United အသင်းကလည်းအခုလောလောဆယ်မှာ Atlanta ရဲ့လူငယ်ကစားမ Amad Traore ဆိုတဲ့ charter လေး18နှစ်ပဲရှိသေးတယ်ဗျ။အီတလီမှာတော်တော်လေးကောင်းတယ်။ Ivory Coast ကစားမဒီကစားမကို United အနေနဲ့တောင်မန်ကစားမလည်းဖြစ်တယ်။ Sancho သာမရခဲ့ရင်သူ့နေရာမှာအစားထိုးနိုင်တယ်လို့ဖော်ပြထားတာတွေ့ရတယ်။ဒီနေရာမှာ United ကဈေးကွက်မပိတ်ခင်မှာတိုက်စစ်မှုတယောက်ကိုခေါ်ဖို့လုပ်တဲ့အချိန်လူကာယိုဗစ်ကလည်းမပြောင်းတော့ဘူးလို့ပြောထားသလိုအက်ဒီဆင်ကဘာနီရဲ့ agent ဖြစ်သူကလည်းပြောထားတယ်မန်ချက်စတာယူနိုက်တက်ကရောဘယ်အသင်းကမှသူ့ရဲ့ကစားမကိုခေါ်ယူဖို့ကမ်းလှမ်းထားခြင်းမရှိဘူးလို့ပြောထားတော့ဒီပြောင်းရွှေ့ကလည်းမေးရမသေးကြမှုတွေဖြစ်နေပါတယ်နောက်တစ်ခုကတော့အခုဂျေဒန်ဆန်ချိုရဲ့အပြောင်းရွှေ့မှာလည်းအဆင်မပြေဖြစ်နေပေမဲ့ကစားမကိုယ်တိုင်က United ကိုပြောင်းချင်လို့ဒီဒေါ့မန်ကိုဒီအတင်းတောင်းဆိုပြီးထွက်ခွာသွားဖို့ပြင်ဆင်နေလို့ဖော်ပြထားပါတယ်ရိုမာကတော့ United ရဲ့နောက်ခံလူ Chris Smalling ကိုခေါ်ဖို့ကြိုးပမ်းနေတာအခုနောက်ဆုံးချိန်မှာတဖြည်းဖြည်းနဲ့နှီးဆက်သွားပါပြီ United တောင်းဆိုထားတဲ့ပေါင်တန်း20ထိပေးနိုင်မဲ့ပြောင်းရွှေ့ခြင်းမျိုးပေါင်တန်း20မဟုတ်ရင်တော့မှတန်း20လောက်နီးနီးပေးနိုင်တဲ့ပြောင်းရွှေ့ခြင်းမျိုးနဲ့ agreement ရတော့မယ်လို့အီတလီမှာတော့ဖော်ပြထားတယ်နောက် Chelsea အသင်းကလည်းနောက်ခံလူ Rudiger ကိုရောင်းထုတ်ဖို့ပြင်ဆင်တဲ့အချိန်သူတို့ရဲ့နောက်ခံလူ Rudiger ဟာဒီ Tottenham Hotspur နဲ့သတင်းထွက်နေတယ်ဆိုတော့ Chelsea ဘက်က okay မင်းပြောင်းချင်တယ်ဆိုရင်ငါတို့ပြောင်းနေပေးမယ်ဒါပေမဲ့စာချုပ်ရင်ချုပ်တတန်တူးပြီးပါမယ်အငှားထွက်ခွင့်ပေးမယ်လို့ပြောထားတယ်။ဘာကြောင့်လဲဆိုတော့တကယ်လို့တရားဒီပြောင်းပြီးနောက်ရာဒီမှာသူကတနည်းပဲကျွန်တော်ရှင် Chelsea အနေနဲ့တိုင်ပတ်သွားနိုင်တဲ့အတွက် Chelsea ကစာချုပ်တတန်တူးပြီးမှ Rudiger ကိုပြောင်းခွင့်ပေးမယ်။ Rudiger ဟာလက်ရှိမှာစာချုပ်တတန်က2022ခုထိရှိတာပါ။ဒါအပြင် Chelsea ရဲ့ကွင်းလက်ကစားမှာဘာကာယိုကိုကိုလည်း Paris Saint-Germain ကစကားပြောနေတဲ့အချိန်နာပိုလီကဆက်သွယ်လာတယ်။ဒီကဘာကာယိုကိုရဲ့ပြောင်းရွှေ့ခြင်းကို PSG ကလည်းမပေးချင်ဘူး။ AC Milan ကလည်းမပေးချင်လို့မထင်မှတ်ပဲနဲ့အပြောင်းရွှေ့ကကြာနေတာ။နာပိုလီကတော့သူ့ကိုအငှားနဲ့ခေါ်ဖို့ကြိုးပမ်းနေပါတယ်။ဒါအပြင် Inter Milan အသင်းကလည်း Chelsea ရဲ့နောက်ခံလူ Marcos Alonso ကိုအငှားနဲ့ခေါ်ဖို့လုပ်တယ်။ဆိုတော့ Chelsea တွေနဲ့ကစားမတွေကိုအငှားနဲ့ထုတ်ဖို့လုပ်နေတယ်။ Chelsea မှာနေရာပြောက်သွားပြီဖြစ်တဲ့ Gulma Kappa Arrizabalaga ကိုသူတို့ရောင်းထုတ်ဖို့ပြင်ဆင်တာအဆင်မပြေဘူး။အငှားချဖို့လည်းခက်နေတယ်။သူ့ကိုလိုချင်တဲ့ကလပ်အသင်းတသိမ်းမှမရှိဘူးဖြစ်နေတယ်ဒါပေမဲ့ Chelsea ဘက်ကတခြားအသင်းတွေလိုချင်ခဲ့ရင်ရောင်းလို့ရအောင်ဆိုပြီးတော့သူ့ကိုပေါင်တန်း60တက်မှတ်ထားတယ်ဘယ်သူကပေးမလဲတော့မသိဘူးခုလောလောဆယ်မှာဒီ Chelsea အနေနဲ့သူတို့2018ခုနှစ်တုန်းက82တန်းနဲ့ပေးထားတဲ့သူ့ကို60လောက်ရရင်ရောင်းမယ်ဆိုပြီးပြင်ဆင်ထားတာပါဒါအပြင် Everton အသင်းကတော့ Norwich City ရဲ့နောက်ခံ Godfrey ကိုခေါ်ဖို့သဘောတူညီမှုရသွားပြီNorwich ကိုယ်တိုင်ကတန်းဆင်းသွားတဲ့အတွက်သူတို့ရဲ့ကစားမတွေကိုထုတ်မယ်အဲ့ထဲမှာ Timo Pukki တို့ပါလို့လည်းသတင်းတွေထွက်နေတဲ့ထဲမှာဒီ Godfrey ကို Everton ကနောက်ခံလူတစ်ယောက်လည်းဖြစ်တဲ့သူ့ကို Everton ကပေါင်25တန်းနဲ့အရခေါ်ယူလိုက်တာပါနောက် Liverpool ဘက်ကိုကြည့်ရင် Liverpool ရဲ့နီးပြ Jurgen Klopp ကတော့ဟိုတနေ့က Arsenal နဲ့ကစားခဲ့တဲ့ League ဖလားပွဲမှာအရန်ကစားမတွေတုံးနေတဲ့ကြား Ryan Shaqiri ကိုသူမတုံးခဲ့ဘူးဒီက Shaqiri က Liverpool ကိုစွန့်ခွာပြီးအသင်းပြောင်းဖို့ပြင်ဆင်နေပြီး Klopp ကတော့အဲ့ပွဲပြီးမှာ Shaqiri အကြောင်းကိုညှင်းဆန်သွားပေမဲ့မီဒီယာတွေကဒီ Ryan Shaqiri ဟာအသင်းကထွက်ခွာဖို့တေချာတော့ရှိနေပြီလို့ဆိုထားပါတယ်နောက်တစ်ခုကဈေးကွက်မပိတ်ပင်မှာထွက်မယ်လို့ပြောထားတယ်လီဗာပူးကအဲ့ဒီပွဲမှာခြေစွမ်းပြခဲ့တဲ့ကစားမတွေကဒီပယ်နတီလွဲခဲ့တဲ့ Harry Wilson တို့တောက်ကွင်းလက်က Yorick တို့ဒီကစားမတွေအားလုံးလည်းဈေးကွက်မပိတ်ခင်မှာထွက်မှာဖြစ်လို့
Bristol လည်းအပါဝင်လီဗာပူးအနေနဲ့ကစားမ4ယောက်နဲ့5ယောက်လောက်ကြာမှာဈေးကွက်မပိတ်ကွယ်မှာထွက်မယ်လို့ဆိုပါတယ်ပရီးမီးယားလိကလပ်တွေတော်တော်များများစိတ်ဝင်စားသလိုဖူဟန်တို့တခြားကလပ်တွေခေါ်ချင်နေတဲ့ရူဂါနီပေါ်အာဆနယ်ဆိုရင်ပြီးခဲ့တဲ့စောင်းရာသီရောနွေရာသီရောခေါ်ဖို့ကြိုးပမ်းခဲ့တဲ့ဂျူဗန်တက်စ်ကအီတလီနောက်ခံလူရူဂါနီကအခုလောလောဆယ်မှာပြင်သစ်ကလပ် Rams ကိုပြောင်းရွှေ့ဖို့သဘောတူလိုက်ပြီ Rams က Chelsea ရဲ့နောက်ခံလူ Tomori ကိုခေါ်ခြင်းပေမဲ့ Tomori ကဒီ Chelsea မှာဆက်နေတော့သူတို့အနေနဲ့နောက်ထပ်ခံစစ်မှုတယောက်ကိုရှာရတဲ့အခါမှာ Juventus ကနောက်ခံလူ Rugani ကိုသဘောကျလို့ဆွေးနွေးတဲ့အခါမှာအငှားက 1.5 သန်းယူရိုပဲပေးရတယ်ပြီးတော့သူ့ရဲ့လောက်ခလာစာအပြေးဝကိုတော့ Rams ကပေးရမယ်အပိသက်ဝယ်ယူခွင့်ကိုတော့ထည့်သွင်းထားခြင်းမရှိဘူးနောက် Manchester City ရဲ့လူငယ်ကစားမလေး Phil Foden ပေါ့သူ့ကို England လေဝေးစဉ်ရဲ့ Nation League Squad ထုတ်ပြန်တဲ့အခါမှာ Phil Foden ရောဒီ Mason Greenwood ကိုနှစ်ယောက်စလုံးကိုခြံခဲ့တယ်အဓိကသူတို့ Iceland မှာဖြစ်ခဲ့တဲ့ဖြစ်ရဲ့အတွက်သူတို့ကို punishment လုပ်တဲ့အနေနဲ့4ပွဲနဲ့6ပွဲကြားပယ်မယ်ဆိုပြီးဆုံးဖြတ်ချက်ချထားတဲ့အတွက်သူ့ကိုမရွေးချယ်ပဲနဲ့ Arsenal က Bukayo Saka အပါအဝင်ကစားမအသစ်တွေကိုရွေးထားတယ်ဆိုတော့ Foden အနေနဲ့ဒါတွေကိုတင်ယူပြီးတော့မှသူတို့ရဲ့ယုံကြည်မှုကိုပြန်လည်ရယူဖို့လိုအပ်တယ်လို့ပြောခဲ့တာပါဒါအပြင် Man City ဟာ Champions League ပွဲစဉ်တွေမဲနိုင်ရေးဆွဲပြီးမှဒုတိယရေပန်းအစားဆုံးဒုတိယရေပန်းဆုံးဆိုတာတက်ပူးတွဲရေပန်းအစားဆုံးအဖြစ်ရှိစေဘာကြောင့်လဲမသိဘူး City ဟာ Champions League ပြိုင်ပွဲမှာဆိုရင်ပြိုင်ပွဲတိုင်းမှာ City ကရေပန်းစားနေတယ် Premier League မှာလည်းရေပန်းအစားဆုံးမဲနိုင်ရေးဆွဲပြီးမှ City နဲ့ Bayern Munich က4-4 နဲ့ရေပန်းအစားဆုံးဖြစ်ပြီးတော့သူ့ရဲ့အောက်မှာတော့ Liverpool က5-4ပြီး Paris Saint-Germain က9-4 Real Madrid က12-4နဲ့ Barcelona နဲ့ Juventus က14-4ပြီးတော့မှဒီ Chelsea က24-4 Atletico Madrid တို့24-4နဲ့ Manchester United က25-4နဲ့တဟိုးအောက်မှာရောက်နေတယ်ဗျနောက်တစ်ခုကတော့အခု Juventus အနေနဲ့ Andrea Pirlo က Moise Kean ရဲ့အပြောင်းရွှေ့ကိုအမြန်ဆုံးပြီးဆက်နိုင်ဖို့ကလပ်သင်းကိုတောင်းဆိုထားတယ်သူတို့အနေနဲ့ Morata ကိုခေါ်ထားပေမဲ့အရန်နေတဲ့လူငယ်တိုက်စစ်မှုတယောက်ကိုလိုချင်သေးတဲ့အတွက် Moise Kean ကိုအရခေါ်ယူဖို့ကြိုးပမ်းနေတာပါခါလာလီဂါဘက်မှာဒီဘာစီလိုနာအသင်းကအခုခံစစ်မှုတယောက်ကိုခေါ်ယူဖို့စောင့်ကြည့်နေတဲ့ကလီမင်လောင်းလက်နဲ့ဂျာရက်ပီဂေးကိုရေရှည်အခြေအနေရသူတို့လည်းနဲ့ခံစစ်မှုတယောက်လိုချင်တဲ့အတွက်တယောက်ကိုတော့လူရသည်ဈေးကွက်မတိုင်မဲ့အရာခေါ်ယူဖို့ကြိုးပမ်းသွားမယ်လို့ဖော်ပြထားတာပါဒါကအခုလက်ရှိမှာဒီဥရောပထိပ်တန်းကလပ်တွေပေါ့ဘိုင်ယန်မြူနစ်ဆိုရင် Max Aarons နဲ့ Lamptey ကိုသူတို့ဆွေးနွေးနေစေဖြစ်ပြီးနှစ်ယောက်ထဲကတယောက်ကိုရနိုင်ဖို့သူတို့မျှော်လင့်ချက်စူးစမ်းနေပါ Atletico Madrid ကတော့ Lucas Torreira ကိုရထားတဲ့အတွက်သူတို့ကဘိုင်ယန်မြူနစ်ကစိတ်ဝင်စားနေတဲ့ Thomas Lemar ကိုကလပ်အသင်းဘက်ကရောင်းချဖို့ပြင်ဆင်တဲ့အတွက်ဒီ Thomas Lemar တယောက်ဒီ Atletico Madrid ကနေထွက်ခွာသွားဖို့ရှိပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်တယ်နော်